ငွေမရှိတဲ့အခြေခံလူတန်းစားတွေဟိုထောက်ပံ့ကူညီမှုပေါ့အဲ့ဒါလေးကိုပဏမအနေနဲ့ရှင်းလင်းပြောကြားလို့ပါကျွန်တော်တို့ပထမဆုံးဟိုမာသကြံရုံးပိတ်ရရှိကာလပေါ့အဲ့မတိုင်ခင်မှာကျွန်တော်တို့ဧပြီလ10ရက်နေ့ကနေပြီးတော့19ရက်နေ့အထိတနင်္ဂနွေလုံးမှာရှိတဲ့အိမ်တော်စုပေါင်း၄တန်းကျော်ပေါ့နော်အဲ့ဒါတို့တော့ကျွန်တော်တို့အခြေခံစားကုန်၅မျိုးဖြောင့်ဝေခဲ့ပါတယ်အဲ့လိုဖြောင့်ဝေတဲ့အခါမှာ7ဘီလီယံ50ကျော်စားခံခဲ့တာဖြစ်ပါတယ်အဲ့လိုဖြောင့်ဝေတဲ့အခါမှာဟိုကျွန်တော်တို့တိုင်းဒေသကြီးပြည်နယ်လိုက်ပေါ့လေ10ရက်နေ့ကနေပြီးတော့19ရက်10ရက်နေ့မှာစပြီးတော့အခြေခံစားနိုင်ရေက၅မျိုးဖြန့်တယ်နောက်ဆုံးတနင်္ဂနွေလုံးဖြောင့်ဝေပြီးစီးတော့19ရက်နေ့မှာပြီးတယ်အဲ့တော့10ရက်ကြာတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ပြန်ပြီးတော့သုံးသပ်တဲ့အချိန်မှာပေါ့နော်တိုင်းဒေသကြီးပြည်နယ်လိုက်ဒီဟိုအခြေခံလူတန်းစားတွေကိုစားနပ်ရိက္ခာဖြောင့်ဝေမှုကအများဆုံးပေါ့နော်အများဆုံးဖြောင့်ဝေနိုင်တာကမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်ဖြစ်ပါတယ်ဒီတိုင်းဒေသကြီးနဲ့ပြည်နယ်က၄ရက်အတွင်းမှာအကုန်လုံးကိုဖြောင့်ဝေနိုင်တယ်ဆိုတာတွေ့ရပါတယ်နောက်အကြဆုံးကတော့ကျွန်တော်တို့ချင်းပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးအားလုံးပေါင်း10ရက်တိတိကြပါတယ်သူတို့က19ရက်နေ့ကြမှာအားလုံးဖြောင့်ဝေပြီးစီးသွားတာဖြစ်ပါတယ်ဒီလိုမျိုးဟိုဒီဒေသတွေကိုပြန်ကြည့်လိုက်တဲ့အခါမှာပေါ့နော်တရားပြည်နယ်ကတော့ကျွန်တော်တို့ပြည်နယ်အကျယ်ဝန်း area ဟိုအနည်းငယ်တင်းငယ်တယ်မကွေးတိုင်းဒေသကြီးကတော့ကျယ်ပြန့်တယ်အဲဒါကြောင့်မကွေးတိုင်းဒေသကြီးရဲ့လှုပ်ဆောင်ချက်တွေပေါ့ကျွန်တော်တို့ပြန်ပြီးတော့လေ့လာသုံးသပ်ပါတယ်သုံးသပ်တဲ့အခါမှာကျွန်တော်တို့စည်ရင်းကောက်ယူတာကအစပေါ့နော်ဖြောင့်ဝေတဲ့ကိစ္စအထိနောက်ဆုံးဟိုကျွန်တော်တို့ကြားတဲ့ဒေသတွေလည်းကြည့်လိုက်ရင်ချင်းပြည်နယ်ပေါ့ချင်းပြည်နယ်ဆိုရင်လည်းလမ်းမဆက်တွေကျွန်တော်တို့ခက်ခဲတဲ့အပိုင်းတွေရှိတယ်ဒီစားနပ်ရိက္ခာတွေပို့ဆောင်ရတဲ့အချိန်မှာခက်ခဲတွေရှိတယ်ဒီပေါ်မှာကျွန်တော်တို့နောက်တစ်ချိန်ကျရင်ဘယ်လိုလုပ်မလဲဆိုတာလူကြီးတွေကပြန်ပြီးသုံးသပ်ပါသုံးသပ်တာဖြစ်ပါတယ်သုံးသပ်တော့အဲ့မှာပထမအချက်တွေ့တာကတော့အဲ့တုန်းကကျွန်တော်တို့အချိန်ကန့်သတ်ချက်ရပါတော့ရှေ့ရနေမှာစပြီးတော့ဟိုဟိုဒီစီဇန်နေစတယ်ဆယ်ရနေမှာဝင်ရဆိုနှစ်ရက်အတွင်းမှာစင်စရာတွေကောက်ရတဲ့အချိန်မှာကြံအကြောင်းမျိုးမျိုးကြောင့်ကြံခဲ့တဲ့အိမ်တော်စုတွေခြေကောင်းရှိနိုင်တယ်။နောက်ချက်ကတော့ကျွန်တော်တို့ထိုင်းနိုင်ငံဟိုအိန္ဒိယနိုင်ငံတွေကနေတော့ပြန်လာတဲ့မိသားစုတွေရှိတယ်။အဲဒီမိသားစုတွေလည်းဒီအစည်းအဝေးမှာမပါဝင်မဲ့ကြံခဲ့တာတွေရှိတယ်ပေါ့နော်။အဲ့ဒါလည်းအကြောင်းမျိုးကြောင့်ကြံခဲ့တဲ့လူတွေကျွန်တော်တို့ဒုတိယအချိန်ပြေဖို့ဟိုစီစဉ်ပါလေ။စီစဉ်တော့အဲ့ဒီအရကိုကျွန်တော်တို့တိုင်းဒေသကြီးပြည်နယ်လိုက်ဟိုနေပြည်တော်ကောင်းစီပါဝင်ပေါ့နော်။ကျွန်တော်စရင်ကောက်တယ်စရင်ကောက်တော့ကြတော့ကြံရိုက်ခဲ့တဲ့အိမ်တော်စုပေါင်းစုစုပေါင်းတိတ္တမ၄တန်းထွက်လာပါတယ်ဒီတိတ္တမ၄တန်းကိုကျွန်တော်တို့အိမ်တော်စုတစုကိုမြန်မာကျပ်ငွေ1000ခွဲအဲ့ဒါကို cash အနေနဲ့ပဲကျွန်တော်တို့ပေးခိုင်းထားပြီးဖြစ်ပါတယ်ဆိုလိုတာကပထမအချိန်မှာတော့ကျွန်တော်တို့ကဆန်းရိတ်ကားတွေဝယ်ယူပြီးတော့ဖြောင့်ဝေတဲ့အခါမှာလဲအောက်ချိန်မှာပေါ့နော်အမျိုးမျိုးဝေဖန်ပြောဆိုမှုတွေရှိတယ်ပေါ့တချို့လဲငါမျိုးမှာအကြောင်းမျိုးကြောင့်ကျော်နေတာလေကိစ္စတွေရှိတယ်ဆိုတော့ပြဿနာကြီးလဲကျွန်တော်တို့တွေ့ရတယ်ပေါ့နော်တချို့လဲဒီစားနပ်ရိက္ခာတွေကိုစုပုံပြီးတော့ဖြောင့်ဝေတဲ့အချိန်မှာ logistic ဘိုင်းဆိုင်ရာခက်ခဲတွေရှိတယ်ဆိုတော့အဲ့တော့ကျွန်တော်ကာယကံရှင်မိသားစုတွေလက်ထဲကိုငွေပေးတာကပုံပြီးထီအောင်လားဆိုတော့ဟောစဉ်းစားကြတဲ့လူကြီးတွေကကြံရခဲ့တဲ့အိမ်တော်စုတွေကို1000ခွဲပေးဖို့ကျွန်တော်တို့ဆောင်းခိုင်းတာပြီးဖြစ်ပါဒါကတော့ကျွန်တော်တို့ဒုတိယအချိန်မှာထပ်ပြီးတော့ကြံရခဲ့တဲ့အိမ်တော်စုတွေတက်တာမှာလေးတန်းအတွက်ချက်တောင်းခွဲပေးမှာဖြစ်ပါတယ်နောက်တစ်ခုကတော့အခုအကြောင်းမျိုးကြောင့်ပေါ့နော်ဟိုဒီလိုကြိုင်းခဲ့တဲ့လူတွေမူလကဆန်းရိုက်ကအခြေခံဆန်းရိုက်က၅မျိုးပေးထားတဲ့လူတွေအားလုံးစုစုပေါင်းပေါ့နော်အိမ်တော်စုပေါင်း၅တန်းနဲ့၄သိန်းကျော်ရှိပါတယ်၅တန်း၄သိန်းကျော်ကိုတဲ့အိမ်တော်ကိုထောက်ပံ့ွေချက်1000ကျွန်တော်တို့ပေးရဖို့ညွှန်ကြားထားလို့ဖြစ်ပါတယ်အဲ့ဒါကိုလည်းဆက်ပြီးပေးသွားဖို့ရှိပါတယ်ဒီလိုပေးတဲ့အခါမှာကျွန်တော်တို့အစည်းအဝေးပေါ့နော်အစည်းအဝေးရဘိုးဘိုင်းပေးမဲ့နဲ့ကျွန်တော်တို့ဆောင်ရွက်ဖို့လေ့လာမှုတွေလုပ်ပါတယ်တချို့ကြလဲဒီလိုကောက်တဲ့အခါမှာစင်းကောက်တော့ကျွန်တော်တို့ကဘာဘာကောက်လဲဆိုတော့ဒီအိမ်တော်စုတွေရဲ့ဖုန်းနံပါတ်တွေပါကောက်တယ်ဖုန်းနံပါတ်တွေကောက်ရခြင်းအကြောင်းရင်းကဒီမိုဘိုင်းဖုန်းနံပါတ်တွေနဲ့ကျွန်တော်တို့ဘိုးဘိုင်းပေးမဲ့နေကျွန်တော်တို့လုပ်မယ်လုပ်တဲ့အခါမှာလဲဟိုကျွန်တော်တို့ဝေမန်းနေရှိမယ်တို့တော့ဘန်တွေကပေါ့နော် KPZ ပေးတို့ AR တို့ပါတို့စသဖြင့်ဘန်တွေကလည်းပေးမဲ့နေရှိတယ်။နောက်တယ်လီဖုန်း operator တွေကလည်းပေးမဲ့နေရှိတယ်။ MPD ပေးတို့ပေါ့နော် MyTel ပေးတို့စသဖြင့် operator 5ခုမှလည်းကျွန်တော်တို့ပေးမဲ့နေရှိတယ်။အဲ့တော့ဘယ် area တွေမှာဘယ်
မိုဘိုင်းပေးမယ့်ကအဆင်ပြေမလဲပေါ့ဒါတွေလဲကျွန်တော်တို့ညီနိုင်ဆွေးနွေးတာတွေလုပ်တယ်လုပ်တဲ့အချိန်မှာအဲ့တော့ကျွန်တော်တို့တနိုင်ငံလုံးကိုပေးတာတဲ့စာရေးပိုင်လော့အနေနဲ့ပေါ့နော်ပိုင်လော့အနေနဲ့ကျွန်တော်တို့၃ညနဲ့ရွေးလိုက်ပါအဲ့ဒီ၃ညနဲ့ကတော့နံပါတ်၁ကတော့နေပြည်တော်မှာရှိတဲ့ပုပ္ပတိမြို့နယ်ဖြစ်ပါတယ်နံပါတ်၂ကတော့မန္တလေးတိုင်းဒေသကြီးမိထီလာမြို့နယ်ဖြစ်ပါတယ်နံပါတ်၃ကတော့ရှမ်းပြည်နယ်ကလောမြို့နယ်ဖြစ်ပါတယ်ဒီပုပ္ပတိတိရဲ့မိထီလာရဲ့ကလောရဲ့ဒီ၃ညနဲ့ကိုတော့ကျွန်တော်တို့မိုဘိုင်းပေးမန့်နဲ့စပြီးတော့ပိုင်လော့အနေနဲ့ပေးမယ်ဆိုတော့နောက်တောင်းပေးတဲ့ဟာကိုကျွန်တော်လုပ်မှာဖြစ်ပါတယ်ကျန်တဲ့ဒေတာတွေကိုတော့ကျွန်တော်က cash ပေါ့နော်ဟိုပတ်စံဟိုပဲ mobile payment ပုံပေါ်တဲ့ဒီတိုင်းအုပ်ချုပ်ရေးရန်နေရာကတော့ဆင့်ဖြန့်ဝေတဲ့အနေနဲ့ဆောင်ရွက်တော့မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ CRB ရပေါ့နော်ဆောင်ရွက်ရမယ်လုပ်ငန်းစဉ်ကိုကျွန်တော်တို့ဆောင်ရွက်ခြင်းဖြစ်ပါတယ်ဒီပေါ်မှာတော့ကျွန်တော်တို့ပြီးခဲ့တဲ့အတွေ့အကြုံတွေရပေါ့နော် April အတွင်းမှာကျွန်တော်စင်စကားကောက်ယူမှုဟိုစံနှုန်းသတ်မှတ်ချက်တွေပေါ့ဒီပေါ်မှာလည်းအငင်းပွားမှုတွေဖြစ်တကားဒီတစ်ခါမှာတော့အားလုံးကြည်ကြည်လည်လည်ဖြစ်အောင်ချိန်ယူပြီးတော့စောင့်ရနေတာဖြစ်ပါတယ်ချုပ်ပြီးပြောရရင်တော့ပထမအချိန်ကျွန်တော်တို့အခြေခံစားနပ်ရိက္ခာ၅မျိုးအိမ်တော်စုပေါင်း၄တန်းကျော်ကျွန်တော်ဖြန့်ဝေခဲ့ပါတယ်အဲ့မှာခြံခဲ့တဲ့အိမ်တော်စုပေါင်း၁.၄တန်းကိုကျွန်တော်တို့တသောင်းခွဲစီပေးမှာဖြစ်ပါတယ်နောက်ဒုတိယအချိန်ထောက်ပံ့မှုအနေနဲ့အိမ်တော်စုပေါင်းကျွန်တော်တို့၅တန်း၄သိန်းကျော်ကိုဒီမှာခြံဝေ၂000စီထောက်ပံ့ပါမယ်အဲ့လိုထောက်ပံ့တဲ့အခါမှာ pilot project အနေနဲ့ပုံပွားတည်မိထီလာကတော့ဒီ၃မျိုးနဲ့ဝင်တော့ mobile payment နဲ့ကျွန်တော်တို့စမ်းသပ်ပြီးတော့စောင့်ရတော့မှာဖြစ်ပါတယ်။နောက်တစ်ဆင့်ကတော့ကျွန်တော်ထပ်ပြီးတော့လည်းဟိုအခြေအနေပေါ်မူတည်ပြီးတော့လူကြီးတွေကတုံးသပ်ပြီးဒီအခြေခံလူတန်းစားတွေအတွက်ထောက်ပံ့မှုတွေလည်းစဉ်းစားရတာရှိပါတယ်။လောလောဆယ်တော့အခုနှစ်ခု1000ရယ်2000ရယ်ဒါကိုပြည့်ပြည့်အောင်စောင့်နေခြင်းဖြစ်ပါတယ်။